ကျဲဥကိုတတ်လွတ်ထင်ပြီးတော့လူတွေကစားနေကြတာပဲအမျိုးစုံပြောကြတာပဲကျဲဥကတတ်လွတ်တယ်ဆိုတဲ့လူလည်းရှိတာပဲမလွတ်ဘူးဆိုတဲ့လူလည်းရှိတာပဲတချို့ကလည်းလေဥလို့ပြောတယ်လေဥဆိုရင်ဖောက်ကြည့်လိုက်ရင်လေရှူးပဲနဲ့ထွက်သွားအခုတော့အဲ့ဒါလို့လေလည်းမတွေ့ဘူးเนาะအဲ့တော့ဒါကတရေတီတဲ့နေရာဖြစ်တယ်ပေါ့တရေတီတဲ့နေရာကျမရဲ့ဝမ်းကကျွတ်လာကြတဲ့ဒီထဲမှာတရေဆိုတာမမြင်ရသေးပေမဲ့လို့ပါလာတယ်တပြေးပြေးမှဒီတရေလေးကကြီးလာတာလူများလို့ပဲပထမကလလံဟောတိပထမဒီအဆက်အပြောက်ကလေးကလလရေးကြီးကြီးပါအဲ့ဒါကတက်ရှိတယ်လို့ခေါ်တယ်စေပညာရှင်တွေကြတော့စေပညာရှင်တွေအလိုကြတော့အဲ့ဒီအချိန်မှာအသက်မဝင်သေးဘူးလို့ပြောကြတယ်မြတ်စွာဘုရားကတော့ဒီလိုမဟုတ်ဘူးယဟန်တော်တွေမှာပါရာဇိကသိက္ခာကိုပြည့်ညတ်ထားတာရှိတယ်ပထမပါရာဇိကတတိယပါရာဇိကအနေနဲ့ပြည့်ညတ်ထားတာရှိတယ်ပေါ့အဲ့ဒီပြည့်ညတ်ထားတဲ့ထဲမှာသေစီလိုတဲ့စေရနာနဲ့မနုဿဝိက္ခဆိုတဲ့လူသားတစ်ယောက်ကိုမတတ်ရဘူးတတ်ပြီဆိုရင်ထိုယဟန်ဟာယဟန်အဖြစ်ကိုစွန့်လွတ်ရမယ်ဆိုတဲ့ပါရာဇိကတတိယပါရာဇိကသိက္ခာကိုပြည့်ညတ်ထားတာရှိတယ်အဲ့ဒီပြည့်ညတ်ချက်မှာမနုဿဝိက္ခဆိုတာဘယ်ချိန်ကစတတ်မှတ်တုံးဆိုလို့ရှိရင်ပထမဝိညာဏံဗတ္တုဘူတံဆိုတဲ့ကလလရေကြီးထဲမှာတရေစိတ်လေးစဖြစ်တဲ့အချိန်ကစပြီးတော့ဒါလူလို့တတ်မှတ်တယ်ဒါကြောင့်မို့ယဟန်တော်တွေဟာအဲ့ဒီအချိန်ကနေစပြီးတတ်ခွင့်မရှိဘူးတတ်မဲ့ဆိုရင်ပါရာဇိကကြာမှာဘုံကြာစည်းပေးတာကအစပါရာဇိကတွေမှာတက်ဝင်လူကောင်ကြီးပေါ်လာမှလူတတ်မှုမဟုတ်ဘူးအဲ့ဒီအချိန်ကနေစပြီးလူတတ်မှုလို့တတ်မှတ်တယ်အခုခေတ်တချို့ဆရာဝန်တွေပြောတာကြတော့ဘယ်လိုတုံးဆိုအဲ့ဒီအချိန်မှာအသက်မရှိသေးဘူးခုနကကြက်ဥအသက်မရှိသေးလို့ဖြစ်လိမ့်မယ်ဒီမှာလေအကောင်မမြင်ရသေးရင်အသက်မရှိသေးဘူးလို့ယူဆသလားတော့မသိဘူးအသက်ဆိုဒီမှာဇီဝိရုပ်ဇီဝိတာနဲ့နာမ်ဇီဝိတာကိုခေါ်တာပုတ်မသွားအောင်ထိမ့်သိမ်းဆောက်ရှောက်တာအသက်ပဲစကားပြောတာလှုပ်တာရှားတာကြမှာအသက်ရှိတယ်လို့ပြောရမှာမဟုတ်ဘူးဒီအရာဝတ္ထုတစ်ခုဟာသက်ရှိခန္ဓာကိုယ်မှာရှိတဲ့ရုပ်တွေပုတ်သိုးမသွားတာနန္တရားတွေဆက်လက်ဖြစ်ပေါ်နေတာဒီပဲလေဇီဝိတရဲ့စောင့်ရှောက်မှုပဲအသက်ရှိတယ်လို့ပဲပြောရမှာပေါ့အဲ့တော့ဒီသတ်မှတ်ထားခြင်းမတူကြဘူးပေါ့နော်မတူကြသည့်အတွက်ကြောင့်ကျက်ဥတွေစားလို့ရှိရင်တော့သားသမီးတိတ်ပြီးတော့ထွန်းကားကြမှာမဟုတ်ဘူးနောက်ဘဝကြလို့ရှိရင်တော့ဒီလို